အားလုံးကိုမင်္ဂလာရှိသောနတ်နေ့ဖြစ်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်။ဖျားရဲ့ကျေးဇူးတော်ကြောင့်ကျမတို့တညတာဘေကင်းလုံးချုံစွာအိပ်ဆရာပြီးခုကိုရရှင်ပေးတဲ့နေ့သစ်မှာပြန်လည်ပြီးဤနှုတ်ကပတ်တရားတော်များကိုပြန်လည်ကြားနာဆွေးနွေးရတဲ့အခွင့်ရတဲ့အတွက်ကိုရရှင်ကိုထူးပဲကျေးဇူးတင်ပါတယ်။ကျမတို့ဒီနေ့နတ်နေ့မိမိတို့လှုပ်ဆောင်မဲ့အလုပ်များမလုပ်ခင်မှာပေါ့နော်။ပြန်လည်ပြီးတော့ဝိညာဉ်ခွန်အားရယူဖို့ရန်အတွက်နာနဲ့ရောင်ဝတ်တည်င်းစကားကောင်းစဉ်ကတော့မိသားစုများပြန်လည်ပေါင်းစည်းကြမည်ဆိုတဲ့အကြောင်းဖြစ်ပါတယ်။အဓိကကျမ်းချက်ကိုယေရမိခန်းကြီး31အငယ်16ဆက်ခွန်မှာတွေ့ရပါတယ်။ထာဝရဖျားမိန်တော်မူသည်ကတင်းဒီငိုကြွေးတံကိုချုပ်လော့မျက်ရည်မကျစေနှင့်တင်းဒီကိုကျင့်သောအကျင့်အကျိုးကိုခံရလိမ့်မည်။တင်းဤသားတို့သည်ရန်သူပြည်မှပြန်လာကြလိမ့်မည်။တင်ဤအဆုံး၌မျောလင်းစရာအကြောင်းရှိ၏တင်ဤသားတို့သည်နေရင်ပြည်သို့ပြန်လာကြလိမ့်မည်ဟုထာဝရဖျားမိန်တော်မူ၏ဒီနေ့သတင်းစကားကတော့ခရစ်တော်ရှင်ပြန်လည်ကြွလာမယ့်အချိန်အခါမှာဖြစ်ပျက်မယ့်အရာလေးတွေကိုပြောထားခြင်းဖြစ်ပါတယ်ခရစ်တော်ဟာသူပြန်ကြွလာတဲ့အခါမှာတဲ့မိုးတိမ်နဲ့တကွကြီးမားတဲ့ဘုံအနုပေါ်နဲ့ကြွလာမှာဖြစ်တယ်သူဘေးပါဆိုရင်လည်းတဲ့ကောင်းကင်တမန်များစွာခြံရံပြီးတော့ကြွလာမှာဖြစ်ပါတယ်။သေတဲ့သူတွေပြန်လည်ထမြောက်မယ်။အသက်ရှင်တဲ့လူတွေကလည်းအဲ့အချိန်မှာဘုံသေးတိုးပွားပြီးတော့ပြောင်းလဲသွားလိမ့်မယ်နော်။ပြောင်းလဲသွားပြီးတော့ကိုရရှင်ကြွလာခြင်းကိုကြိုဆိုကြမှာဖြစ်ပါတယ်။ကိုရရှင်ချစ်ပြီးတော့ပြည့်ညတ်တော်ကိုစောင့်တဲ့သူတွေကိုဂုံပြုဖို့နောက်သူ့ရဲ့မြို့တစ်နော်မြို့တော်တစ်ကိုတင်းယူသွားဖို့ကိုရရှင်ကကြွလာခြင်းဖြစ်ပါတယ်။ဒီအချိန်မှာဒီကိုရရှင်ရဲ့မိသားစုဝင်တွေအားလုံးပြန်လည်စုံစည်းကြမှာဖြစ်ပါတယ်။တရားစီရင်နေ့မှာဆိုလို့ရှိရင်စာဆောင်တွေကိုဖွင့်ထားမှာဖြစ်ပြီးတော့တရားသူကြီးကဘယ်လိုပြောမလဲဆိုရင်တာဓုတစ္ဆာရှိသောငယ်သားကောင်းလို့ကြေညာပြီးတော့တရဖူတွေကိုဆောင်ပေးမှာဖြစ်ပါတယ်။အဲ့ဒီအချိန်မှာတဲ့တန်ရှင်တဲ့လူတွေအားပေါ့နော်သူတို့ရဲ့တရဖူကိုမြှောက်ပြီးတော့သူတို့ရဲ့အမေတွေကိုလက်ညှိုးထိုးမယ်တဲ့ထိုးပြီးတော့သူတို့ဘယ်လိုပြောမလဲဆိုရင်ဖရားရဲ့ကျေးဇူးတော်ကြောင့်နဲ့အမေရဒီအရာအလုံးကိုကျွန်တော်တို့တွေပြုလုပ်ခဲ့ပြီးတဲ့အမေရဲ့လမ်းညွန်ချက်အမေရဲ့ဆုတောင်းချက်တရားကျွန်ုပ်တို့အတွက်ကတင်ချင်းကိုပို့ဆောင်ပေးပါတယ်လို့သူတို့အမေတွေကိုဂုဏ်ပြုစကားပြောကြလိမ့်မယ်တဲ့ဒီအချိန်မှာမိဘတွေကလည်းနော်သူတို့သားသမီးတွေကိုချီးပြီးတော့သားသမီးတွေကတရဖူလေးတွေစောင်းထားတယ်ဝုလုံဖြူတွေဝတ်ပြီးတော့စောင်းကောက်တီးနေတာကိုတွေ့တဲ့အခါမှာတဲ့မိဘတွေကအယံမဲပေါ်ပြလို့တောင်မတတ်အောင်မနဝမ်းမြောက်ရှင်လန်းချင်းဖြစ်ကြလိမ့်မယ်တဲ့သူတို့လွန်ခဲ့တဲ့ကြောက်ရွံ့ခဲ့ရတဲ့နေ့ရက်တည်းဟာကုံဆုံးသွားပြီဖြစ်ပါတယ်တဲ့မျက်ရည်နဲ့ဆွတောင်းပြီးတော့ကျဲခဲ့တဲ့မျိုးစေ့တွေဟာအချိန်နှိမဖြစ်ပဲနဲ့ဝမ်းမြောက်ချင်းနဲ့ရိတ်သိမ်းရပြီဖြစ်ပါတယ်ဘာဖြစ်လို့လဲသူတို့သားသမီးတွေအားလုံးဟာဆိုလို့ရှိရင်ရွေးနှုတ်ချင်းကိုခံရပြီဖြစ်ပါတယ်This သာရှိတဲ့နောက်လိုက်များအတွက်ခရစ်တော်ဆိုလို့ရှိရင်နေ့စဉ်ယဉ်နီးတဲ့မိတ်ဆွေဖြစ်တဲ့ဒီတန့်ရှင်းသူတွေဟာဖခင်နဲ့နီးကပ်စွာအမြဲအသက်ရှင်ရလိမ့်မယ်တဲ့သူတို့အပေါ်မှာဖခင်ရဲ့ဘုန်းတော်ဟာထွန်းတောက်နေတာကိုလည်းတွေ့ရမှာဖြစ်ပါတယ်တဲ့ဒီတန့်ရှင်းသူတွေရဲ့နှလုံးသားထဲမှာဆိုလို့ရှိရင်ကောင်းကင်နိုင်ငံတော်တည်ရှိနေတဲ့အတွက်သူတို့ဟာကောင်းကင်မြို့တော်တက်မှာပေါ့နော်တွေ့ဆုံပွဲကြီးဒီတွေ့ဆုံပွဲစားပွဲကြီးမှာပေါ့နော်သူတို့တက်ရောက်ဖို့အတွက်သူတို့ကိုသူတို့ပြင်ဆင်ပြီးဖြစ်ပါတယ်တဲ့ဒါကြောင့်ကျမတို့အားလုံးပဲပေါ့နော်ဒီနေ့နနေ့ရဝန်သင်စကားဘယ်လိုပြောထားလဲဆိုရင်ကျမတို့အားလုံးလဲဒီကောင်းကင်နိုင်ငံတော်မှာဒီကိုရရှင်နဲ့တွေ့ဆုံရမယ်တွေ့ဆုံပွဲကြီးမှာတက်ရောက်နိုင်တဲ့လူတွေဖြစ်ဖို့မိမိကိုယ်ကိုပြင်ဆင်ပြီးအစဉ်သင့်ရှိတဲ့သူများအရောက်စီတိုင်းဖြစ်ကြပါစေလို့ဒီနေ့နနေ့ရဝန်သင်စကားအနေပြီးတော့တိုက်တွန်းနှိုးဆော်ထားပါတယ်ကျမတို့အားလုံးခဏလေးဆုတောင်းကြပါစို့အတက်ကောင်းငင်မွန်တိုင်းရှိတော်မူသောကျေးဇူးတော်ရှင်ဖခင်ဆွာဖခင်ကိုရရှင်ကြွလာခြင်းနှင့်ပတ်သက်၍ယင်းနှင့်နန်းနဲ့တွင်ပေါ်ပြထားခြင်းများကိုသားမီးတို့လည်လာကြားနာပြီးဖြစ်ပါれကိုရရှင်ဖျားဤနိုင်ငံတော်တစ်ကိုဝင်စားနိုင်မှုအတွက်ကိုရရှင်နှင့်တွေ့ဆုံရသောဤပွဲတော်ကြီးကိုပါဝင်ဆင်နွှဲရသောအခွင့်ကိုရနိုင်မှုအတွက်သားမီးတို့ရောက်စီတိုင်းမိမိကိုယ်ကိုပြင်ဆင်တော်သူများဖြစ်ဖို့ကိုယ်ရှင်မဆပါမိအကြောင်းတပည့်တော်သားခင်ခရစ်တော်၏နာမအမည်ပြုလျက်ယိုသေးလေးမြတ်စွာဆုတောင်းကြပါသည်ဖခင်အာမင်